Bhagavato Arahato Dhamma Sambuddhassa Namo Tassa Bhagavato Arahato Dhamma Sambuddhassa Namo Tassa Bhagavato Arahato Dhamma Sambuddhassa Dari Buddha Tirala, Madula, Yamana, Witu. Dari Buddha Mati, Uido, Madula, Ujibo. Meye Vale, go. Dari Buddha Tirala, Madula, Yamana, Witu. Karalisua. Mande, the Hadina. Madi Tahatina Yo Yezita the Dandaman Yo Yezita the Dandaman Ekinsa Bawi Tadanan Ekinsa Bawi Tadanan Muhota Mabi Puzi Muhota Mabi Puzi Ekinsa Bawi Tadanan Ekinsa Bawi Tadanan Muhota Mabi Puzi Muhota Mabi Puzi Tayewa Buzana Deyo Tayewa Buzana Deyo Yense Wada the Hudan Yense Wada the Hudan Mande Hadina Madi Tahatina Yo Yezita the Dandaman Yo Yezita the Dandaman Ekinsa Bawi Tadanan Ekinsa Bawi Tadanan Tayewa Buzana Deyo Muhoda Mabi Buze Muhota Mabi Puzi Tayewa Buzana Deyo Tayewa Buzana Deyo Yense Wada the Hudan Yense Wada the Hudan Sojiba Madi Tahatina Yo Yezita Dandaman Ekinsa Bawi Tadanan Muhota Mabi Puzi Tayewa Buzana Deyo Yense Wada the Hudan Mane di Iman Dhamma Dedanan Tata Wilu Huyana Dari Buddha Tirala Madula Samana Araba Katiti Radiozaga Madula Uido Dari Buddha Shendari Buddha Mati Uido Ponayu Jambi Nasabiaga Ora de Karalidi Tero Kida Dala Landikan Kandawa Aha Kainuko Yamana Kainsi Diwa Kudalan Grodi Kromi Bandidi Kengrodi di Mani Bahanda Brisa Kina Danan Damidi Larai the town the Biata town soon Lubire and the Biata town Mu Ludani Dana Mubo Ragabaduri Belunia as a Nigandari Koreguna or Barbaidi no Bonari Eric Bogurio Belunida Hello Belunida came Buddy and Dodi Jama Logan Bandini Oh, we allow Lara and the town gon' come in the Bonari, Nigana, the Parabidi, Teji de Groni, Lunida, Pow down that Lunida, Ledo, made a guy of Jamal Logan Bandi. Shabia the video of Jamabu, down that video, Jamabu, Yochin, Lunidamo. Came ban up Jamal Loga, Kanda Ayamago, Ama Bandi, Go Ewa Mahadi, a Diku. Larai not the town Belunida, Eddie Bonario, Tati de Gronio, Belunide, Ozaga, Tabimabu, Yaujong, Jenla, Bimabu, Yaujong, Young Nine Lana to the Cadero, Mamadam, Yaujong Jemado. Go Ewa Mahada with the Biorado, Adri, make reader. The Bonaria Biorabo, no? Bonaria Luye, Tabimabi Young Nine. Egadama. Adri make a reader, depending, Lord Jamal Logan, the Megan Sanadi. Nambi de Asria, Natawa Egazanadi, Ejama Shenariburam Timedia. Eri Bonaria, Ule no, Uji Luni de, Uji Delau, the town gong Cameron Luni de, Lugambogo de, Eri Bonari, Teti de Tecronia, Jamabi Jinho,
တကယ်တမ်းကျတော့သူတို့ဘာမှမသိဘူးတဲ့နော်တကယ်တမ်းသိတာကငါတို့ရဲ့ဆရာသားလေးသိတယ်ငါတို့ရဲ့ဆရာသားဘယ်လိုတော့မြတ်စွာဘုရားကိုပြောတာအေးဗြဟ္မဏဗြဟ္မလောကန္တတေမက္ကံကထာပိတ္တမိတိတံအာရယသတ္ထုတဏိကံနဲ့တော့ကဲလာခဲ့ဦးကြီးလာသွားမယ်နော်အဲ့တော့ဗြဟ္မပြည်ကိုယောက်ျောင်းချင်းကိုဆိုပြီးတော့မြတ်စွာဘုရားရှိကိုသွားပြီးတော့မြတ်စွာဘုရားထံကိုပို့လိုက်တာဗြဟ္မလောကန္တတေမက္ကံကထာပိတ္တမိဗြဟ္မပြည်ယောက်ျောင်းအကျင့်ကောင်းတွေကိုသင်ကိုဟောကြားပေးဖို့အတွက်ဆိုပြီးတော့မြတ်စွာဘုရားရှိကိုဒီသူဦးရှိသူခေါ်သွားတာဗန္ဒီအယံဗြဟ္မနောဧဝမဟာဒီပုတ္တေမြတ်စွာဘုရားထံရောက်မြတ်စွာဘုရားဧဝံခိရဗြဟ္မနာတိပုစ္စိတ်တောအာမဘောကောရမတိဟုတ်ဒီဗြဟ္မဏတရားဧဝံတရမဏိနာဝတ္တတရဒိဏဒါနတော်မူတံမိပဒနာစိတ်ဒေနမမသာဝကန္တအောလောကနဝါကတိဇဘိက္ခမတ္တံဝါမဟာဖလတရန္တိဝတ္တောအနုတနံကတိတောဓမ္မန္တေတနောဣမံကာရမဟာရဘုံနိုင်ကိုပြောတာဧဝံတရမဏိနာဝတ္တတနံဒိဏဒါနာတော်ပြီးမုဒ္ဒမတ္တပဒနာအခုလိုတလကို1000ကုန်းပြီးတော့ရင်လူးနေတဲ့အလူထဲတဲ့နော်တခဏလေးမြပဒနာစိတ်တွေနာတကယ်ကိုကြီးညိုတဲ့စိတ်နဲ့မမတဝကလငါရဲ့တပိသတန်ဃာတွေကိုဒီတယောက်ချိုတယောက်တစုံလောက်ကလေးကိုပဲလှူလိုက်တဲ့အလှူကပိုးပြီးတော့ရင်အကျိုးကျေးဇူးကြီးမားပါတယ်ဆိုပြီးတော့မြတ်စွာဘုရားကအဲ့ဒီပုံနာယူပြောရတာအဲ့ဒါကိုပဲမာသေသဟတိနာယောရစေရတတံသမံအင်္ဂင်္စဘာဝိတတနမုဒ္ဒမပိပူဇေတာယေဝပူဇနာတေယောယေစေဝဝတ္တတတံဟုတ်တယ်အဲ့တော့မမတာဝကတဩလောကနံဝါကတိစ္ဆဘိက္ခုကတိစုဘိက္ခမတ္တဒါနဝမဟာပလတရံဒီဝတ္တဝါရသော်ဗျာကသူ့ရဲ့တပိသားတန်ဃာတွေပေါ့လေတပိသားတန်ဃာတွေဆိုတာကဘာကိုရည်ညွှန်းတယ်ပြောတာလဲဆိုလို့ရှိရင်ဒီကိလေသာတွေကိုအပပြုပြီးတဲ့ကိလေသာတွေကိုပယ်ပြီးတဲ့ဒီပရမတ္ထသံဃာတွေကိုမြတ်စွာဘုရားကရည်စူးပြီးတော့ဒီအဲ့အချိန်တုန်းကလည်းပဲသူ့ရဲ့တပိသားသံဃာတွေကအကုန်လုံးဟာရဟန္တာတွေကြီးပဲလေရဟန္တာတွေပဲဆိုတော့အဲ့သူ့တပိသားသံဃာအဲ့ဒီသံဃာတွေကိုလှူတာကအခုတခဏလေးအတွင်းမှာပဲဒီတယောက်ချို1000နည်းလည်းလှူစရာမလိုအများကြီးလည်းလှူစရာမလိုပေါ့နော်အလူကံပုဂ္ဂိုလ်ပေါ်မူတည်ပြီးတော့ဒီတယောက်ချိုတစုံလောက်ကလေးလှူလိုက်တာသင်လာတိုင်းလှူနေတဲ့အလှူတဲ့ပို့ပြီးတော့ရင်ကြိုးကျေးကြီးမားတယ်ဆိုပြီးတော့ရင်တကယ်ဓမ္မပြည်ရောက်ကြောင်းလမ်းကောင်းလမ်းမကိုမြတ်စွာဘုရားဒီရှင်သာရိပုတ္တရာရဲ့ဦးလေးကြီးကိုပြောလိုက်တာအဲ့တော့ဒီမှာကတော့ဒီကာရာအရာဘာမှသိထူးမပါဘူးပေါ့နော်အလူကတော့ဒီတန်ဃာတွေကိုလှူတာပို့ပြီးတော့ရင်ကြိုးကျေးဇူးကြီးတယ်ပေါ့အဲ့တော့တန်ဃာလို့ဦးဇင်းတို့ကပြောတဲ့အခါကျတော့တန်ဃာမှာတစ်ခါလေကျတော့ကိုကအမှန်မှားပြီးတော့ရင်တန်ဃာကိုဦးဇင်းတို့ဖျားကုံ9ပါးတရားကုံ6ပါးတန်ဃာကုံ9ပါးဒါကတော့စာပေအသက်မှတ်တဲ့ဂုဏ်တော်တွေပေါ့နော်ဒီတည်းလည်းမကဘူးဘာလို့လဲဦးဇင်းတို့စိုးစုံတဲ့ဗုဒ္ဓဂုဏ်အနန္တောဓမ္မဂုဏ်အနန္တောသံဃာဂုဏ်အနန္တောအဲ့တော့ဗုဒ္ဓဓမ္မသံဃာအဲ့ဒီသံဃာမှာပါတဲ့သံဃာအစစ်ကဦးဇင်းတို့ဘာဟုတ်ပဲဆိုတာလဲဆိုရင်ဒီမလေးတန်ဖိုလေးတန်မက္ကရန်4ယောက်အလယ်တန်4ယောက်အဲ့ဒါဒီတဲ့ပရမတ္ထသံဃာတကယ်သံဃာအစစ်အခုနဦးဇင်းတို့ခုလက်ရှိနေတဲ့သံဃာတွေကြတော့အခုနလိုသံဃာဂုံ9ပါးနဲ့9ပါးတွေကတချို့လည်းပဲ9ပါးလုံးနဲ့မပြည့်တော့မှတပါးတလေနဲ့ကိုင်ညီတာမျိုးရှိမှာပေါ့နော်သံဃာလုံး9ပါးနဲ့ကတော့ဘယ်လိုမှမပြည့်နိုင်ဘူးသံဃာဂုံ9ပါးလုံးနဲ့ပြည့်နိုင်တဲ့သံဃာဆိုတာကခုနကပြောတဲ့ပရမတ္ထသံဃာအစစ်အရိယာသံဃာအရိယာသံဃာကိုတနည်းအားဖြင့်ပြောမယ်ဆိုဦးဇင်းတို့ကဘာသံဃာလို့ခေါ်တော့ပရမတ္ထသံဃာအဲ့တော့ခုလက်ရှိနေတဲ့သံဃာတွေကြတော့ဘာသံဃာလို့ခေါ်လဲဆိုရင်သမုဒိသံဃာသမုဒိသံဃာဆိုတာသံဃာအများအနေပြီးတော့ရင်သမုတ်ထားတာဒါသံဃာပဲလို့သမုတ်ထားတာဥပမာထားပါတော့လောကမှာဆိုရင်ဒါဥက္ကရာဆိုရင်ဒီလူကိုဥက္ကရာလို့သတ်မှတ်ရင်ဒီလူဥက္ကရာဖြစ်သွားတယ်ပဲဒါအရက်ကနေပြီးတော့ဝိုင်းပြီးတော့ရင်သတ်မှတ်လိုက်တာလူအများသတ်မှတ်လိုက်တာခုလည်းပဲဒါမြတ်စွာဘုရားရဲ့အာနာဒေသနာတော်နဲ့သံဃာလို့သတ်မှတ်လိုက်တာပေါ့နော်အဲ့ဒါက
တကယ်တမ်းကျတော့ခုနလိုတန်ခါကုံ9ပါးနဲ့ပြည့်စုံတဲ့တန်ခါအစင်လားဆိုတော့မဟုတ်ဘူးအဲ့တော့တန်ခါလို့တော့ခေါ်ဘူးလားဆိုတော့ခေါ်ဆိုတယ်ဘာလို့တန်ခါလို့ခေါ်ဆိုတာလဲအဲ့တော့ခုနပရမတ္ထတန်ခါရိယတန်ခါတွေလည်းပဲဒီဝိနည်းသိက္ခာပုဒ်တွေပဲသူတို့ကြည့်ရတာလည်းပဲသူတို့လေးစားလိုက်နာတဲ့ဝိနည်းသိက္ခာပုဒ်ကလည်းပဲဒီဝိနည်းသိက္ခာပုဒ်သူတို့ယုံကြည်တဲ့ဒီအရိယတန်ခါတွေယုံကြည်တာလည်းပဲဒီတရားတွေပဲအခုပရမတ္ထအခုသမုဒိတန်ခါတွေလည်းပဲဘယ်ဝိနည်းသိက္ခာပုဒ်တွေလေးစားလိုက်နာလဲဆိုတော့ဒီဝိနည်းသိက္ခာလေးပုဒ်တွေလေးစားလိုက်နာအဲ့ဒီလိုပရမတ္ထတန်ခါအရိယတန်ခါတွေနဲ့အခုသမုဒိတန်ခါတွေဟာအကျင့်ကိုအယူအဆကိုဒိဋ္ဌိသီလသံမညသင်္ခါရတန်ခါတွေနဲ့သဟနိယတိတိတန်ခောလို့ဒီလိုပြောတာဟုတ်အဲ့တော့အယူတွေတူတယ်အကျင့်တွေတူတဲ့အတွက်ကြောင့်မို့လို့အဲ့လိုတူတဲ့အပေါင်းကိုအခုသမုဒိတန်ခါတွေကိုလည်းဘာလို့ခေါ်လဲဆိုရင်တန်ခါလို့ခေါ်တယ်အဲ့တော့ဦးဇင်းကတန်ခါလို့ပြောတဲ့အခါမှာ၄ပါးလို့ရင်တန်ခါဆိုတာ၄ပါးတည်းကျွရင်၄ပါးတည်းကျွရင်ဒါတန်ခါအဲ့ဒါကခုနလိုအရိယတန်ခါပရမတ္ထတန်ခါလို့ခေါ်တဲ့အခေါ်အဝေါ်နဲ့တစ်မျိုးစီဒီလို၄ပါးတဲ့လုံရင်တန်ခါဆိုတာကဦးဇင်းတို့တခါအစည်းအဝေးတွေပါရှိတယ်။ဘယ်နှစ်ယောက်တက်လို့ရှိရင်ဒီအစည်းအဝေးကိုထားမြောက်ကြောင်းသတ်မှတ်တယ်ပေါ့နော်။အဲ့လိုပဲခုန၄ပါးတဲ့တန်ခါဆိုတာကဦးဇင်းတို့တန်ခါကံတွေရှိတယ်ရဟန်းခံတဲ့တန်ခါကံရှိတယ်။နောက်ဥပုပ်ပြုတဲ့တန်ခါကံရှိတယ်။နောက်ပရိဝတ်ဆောက်တည်တာနောက်သိမ်သမုတ်တဲ့တန်ခါကံတွေပေါ့။အဲ့ဒီလိုတန်ခါကံဒီမှာသတ်မှတ်ထားတာဘယ်နှပါအနည်းဆုံးဘယ်နှပါရှိရမလဲ၄ပါးထက်အလွန်ရှိရမယ်အဲ့လိုသတ်မှတ်တဲ့နေရာမှာသုံးတဲ့တန်ခါခုနလိုဦးဇင်းတို့ခုနဒီဖရာတရားတန်ခါလို့တန်ခါယရနာလို့ပြောတဲ့နေရာမှာတကယ်ယရနာထိုက်တဲ့တကယ်တန်ခါယရနာလို့သုံးတဲ့တန်ခါကဘယ်တန်ခါလဲဆိုရင်ခုနပရမတ္ထတန်ခါအရိယတန်ခါဒါဦးဇင်းတို့ယရနာကုံကြီးမှာလည်းပဲဒီတိုင်းပဲရေးတာနော်ဒါတန်ခါနဲ့ပတ်သက်လို့အဲ့ဒီလိုတန်ခါကိုခုနမြတ်စွာဘုရားဒါပရမတ္ထတန်ခါရိယတန်ခါကိုညွှန်ပြီးတော့မြတ်စွာဘုရားကဒီပုံနာကြီးကိုဟောထားတာဒီကာရ3ကာရတော့အတူတူပဲဒီတိုင်းပဲနော်အဲ့တော့ဒီမှာတခါဒါနလို့ဦးဇင်းတို့ကပြောကြတယ်ဟောဒါနအဲ့တော့ဒီပရမတ္ထတရားတွေအလုံးဟာသူ့ရဲ့ကိုယ်ပိုင်လက္ခဏာလေးရှိကြတယ်ပရမတ္ထတရားတွေလေဦးဇင်းတို့ဒီဒါနလည်းပဲဒါအမြင်အပြည့်ဦးဇင်းတို့ဒါနလို့ခေါ်တာပေါ့အဲဒါနလို့ခေါ်တဲ့အခါကျတော့သူ့ကိုဦးဇင်းတို့အဘိဓမ္မာရာတရားကိုကောက်အောင်မယ်ဆိုရင်ဒါနဆိုတာကဘာလို့ထားတော့ပိကံဆွန်ကျဲလိုက်တာနော်ပိကံဆွန်ကျဲလိုက်တဲ့အခါကျတော့ကိုယ့်ရဲ့တဏ္ဍာမှာဘာစိတ်ပြထားရမလဲဆိုရင်လောဘကြီးရှိနေရင်လောဘကြီးပြထားနေရင်ဒါကိုယ်ပိုင်ပစ္စည်းကိုပေးနိုင်မှာမပေးနိုင်ဘူးအဲ့တော့လောဘပြထားတဲ့ဒါနဆိုတာကလောဘပြထားတဲ့စိတ်တုပ္ပကလေးကိုခေါ်တာဒါကိုလည်းဒါနလို့ခေါ်တယ်နောက်တနည်းအားဖြင့်ပေးလူရတဲ့အလှဝတ္ထုတွေကိုလည်းပဲဒါနလို့ခေါ်တယ်ပေါ့အဲ့တော့ဒါနရဲ့သူ့ရဲ့ကိုယ်ပိုင်လက္ခဏာကဘာလဲဆိုရင်ပရိစ္ဆာကလက္ခဏာပရိစ္ဆာကလက္ခဏာဆိုစွန့်လွတ်ခြင်းအမှန်တရားစွန့်လွတ်ခြင်းလက္ခဏာရှိတယ်အဲ့တော့ဒါနလို့ပြောလိုက်လို့ရှိရင်ကိုကဒါနလုပ်တယ်ဆိုရင်တကယ်တမ်းကိုမှာဒီကိုပိုင်နဲ့တစ်ချက်ဖြစ်စေနှစ်ချက်ဖြစ်စေသုံးချက်ဖြစ်စေကိုပိုင်နဲ့ကားဖြစ်စေတိုက်ဖြစ်စေကိုမှာတကယ်စွန့်လွတ်နိုင်တဲ့စွန့်လွတ်ခြင်းတဲ့လက္ခဏာရှိလားဆိုတာဒါကိုယ်တိုင်းမှသိမှာအဲ့လိုစွန့်လွတ်နိုင်တဲ့လက္ခဏာစွန့်လွတ်ခြင်းတဲ့လက္ခဏာစွန့်လွတ်နိုင်တဲ့စိတ်တို့ကကိုယ့်ရဲ့တဏ္ဍာမှာဖြစ်မှာကိုလုပ်တဲ့အမှုကဘာမြောက်လဲဆိုရင်ဒါနမြောက်မှာအဲ့တော့ဒါနရဲ့အဓိပ္ပာယ်ကဒါနံပရိစ္ဆာကလက္ခဏာသူ့ရဲ့လက္ခဏာဟာပရိစ္ဆာကလက္ခဏာရှိတယ်အဲ့တော့သူကဘာလုပ်လဲအဲ့တော့ဟုတ်ပြီအဲ့ဒါနကဒီပရမတ္ထတရားတွေလောဘလည်းလောဘအလျောက်ဒေါသလည်းဒေါသအလျောက်သူတို့မှာသူတို့ရဲ့ကိုယ်ပိုင်အမှန်သားကိုယ်ပိုင်လက္ခဏာလေးရှိတယ်လို့နောက်သူတို့ဆောင်ရွက်တဲ့ကိစ္စတွေလည်းရှိတယ်သူကဥမာလောဘဆိုရင်ဘာကိုလုံနိုင်တယ်ဒေါသဆိုရင်ဘာကိုဖြစ်နိုင်တယ်ပေါ့သူ့ရဲ့တတ္တိလို့လည်းပြောတယ်မှာပေါ့သူကဘာကိုဆောင်ရွက်တယ်ပေါ့ဥမာဆိုရင်လောကမှာသူယာရုဌာနနာတွေခွဲတာဥက္ကဋ္ဌဆိုရင်ဥက္ကဋ္ဌဟာဘာလုပ်ရမလဲအတွေးမှုဟာဘာလုပ်ရမလဲအဖွဲ့ဝင်ဟာဘာလုပ်ရမလဲဥပမာလုံခြုံရေးဝန်ထမ်းဆိုလုံခြုံရေးဝန်ထမ်းဟာသူ့ရဲ့တာဝန်ဝတ္တရားတွေကဘာလုပ်ရမလဲပေါ့နော်ဒီတိုင်းပဲဒီဒါနကလည်းပဲကိုယ့်ရဲ့တဏ္ဍာမှာဒါနဖြစ်လာပြီအဲ့ဒါနကသူကဘာတွေလုပ်ပြီးလဲဆိုရင်ဒေယဓမ္မလောဘဝိဒန္တနာရတ္တန်ဒေယဓမ္မဆိုတာက
လူဝဝတ္ထုကိုပြောတာပေးအပ်တဲ့လူဝဝတ္ထုကိုတရားဓမ္မလို့ဦးဇင်းတို့ပါဠိလိုသုံးတာပေါ့နော်ပေးအပ်တော့လူဝဝတ္ထုပစ္စည်းဥမာကိုတစ်ချက်ဖြစ်စေနှစ်ချက်ဖြစ်စေလူမဲ့အိမ်ဖြစ်စေကားဖြစ်စေပေါ့အကုန်လုံးလူမဲ့ပေါ့ကိုလှူလိုက်တဲ့လူမဲ့လူဝဝတ္ထုကိုတရားဓမ္မလို့ခေါ်တာအဲ့ဒီပုံမှာရှိနေတဲ့ကိုယ့်ရဲ့လောဘကိုယ်ပိုင်ပစ္စည်းဆိုတဲ့အခါကျအဲ့ပေါ်လေးမှာတက်နှစ်သက်နေတဲ့လောဘမရှိဘူးလားဆိုတော့ရှိတယ်အဲ့တက်နှစ်သက်နေတဲ့လောဘလေးကိုဖြည့်ဆည်းခြင်းကိစ္စတယ်နော်အဖြည့်ဆည်းခြင်းကိစ္စကဘယ်သူမှရှိတာတော့ဒါနမှရှိတာအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီပေးလူပြီဆိုလို့ရှိရင်အဲ့တော့လောဘကိုဘာနဲ့ပဲအောင်မလဲဆိုရင်အာလောဘနဲ့ပဲအောင်မှာအဲ့တော့အာလောဘမှာမဖြစ်ဘဲနဲ့ဒီလောဘယူအောင်လို့မရဘူးအဲ့တော့ဒီကိုကတော့ပေးတော့လှူလိုက်ပါလေဒါပေမဲ့ကိုလှူလိုက်တဲ့အလှူဝတ္ထုအပေါ်မှာကိုကလောဘကြီးနဲ့တက်ညိနေသေးတယ်ကန့်ညိနေသေးတယ်ဆိုရင်အဲ့ဒါနကလည်းပဲပြီးတော့ပေးလိုက်တာပေါ့တန်ရှင်းတဲ့ဒါနလည်းမဖြစ်ဘူးအကျိုးကြီးတယ်ဒါနလည်းမဖြစ်နိုင်ဘူးအဲ့ဒါကဘာလဲဒါနရဲ့ကိစ္စပေါ့နော်နောက်တကသူ့ရဲ့အဓိကတော့သူ့ရဲ့အကြောင်းကဒီဒါနဖြစ်ပေါ်လာခြင်းရဲ့အကြောင်းကဘာလဲဆိုရင်တော့အဲ့ဒီကိုမှရှိနေတဲ့လူဝဝတ္ထုတွေပဲလူဝဝတ္ထုတွေမှမရှိရင်လည်းပဲဒီဒါနဖြစ်လာဖို့ကမလွယ်ဘူးဒါနဖြစ်လာဖို့ကမလွယ်ဘူးအဲ့ဒီလူဝဝတ္ထုတွေကသူ့ရဲ့အဓိကနီးစွာသောအကြောင်းထားတော့ကိုမှလူဝဝတ္ထုလူချင်းတဲ့စိတ်တော့ရှိတယ်လူစရာဘာမှမရှိဘူးဆိုရင်လူစရာဘာမှမရှိဘူးဆိုရင်လည်းဒီဒါနဖြစ်မြောက်ဖို့မလွယ်ဘူးပေါ့နော်အဲ့တော့ကိုမှလည်းလူဝဝတ္ထုကရှိနေအောင်မှာအဲ့တော့ तू ကနီးစွာသောအကြောင်းခုနလူချင်းတဲ့စိတ်ကလည်းပဲအကြောင်းတော့မဟုတ်ဘူးလားဆိုတော့ဟုတ်တယ် तू ကဝေးတဲ့အကြောင်းတကယ်နီးစွာသောအကြောင်းကတော့အဲ့လူဝဝတ္ထုပစ္စည်းရှိကိုရှိနေရမှာရှိနေမှသာလျှင်ကိုမှလူဝတ္ထုလူချင်းတဲ့စိတ်ဖြစ်တာနဲ့တကယ်နဲ့လူမှလူချင်းတဲ့စိတ်ကြီးရဖြစ်တယ်လူစရာမရှိဘူးဆိုရင်လူလို့မရပြန်ဘူးအဲ့ဒါသူ့ရဲ့အကြောင်းပေါ့နော်နောက်အဲ့ဒါနကိုမှဒါနလို့ပြောတဲ့ခါမှာဦးဇင်းတို့ကဒါနကတာမန်ဒါနပါရမီဒါနဥပပါရမီဒါနပရမတ္ထပါရမီဒါနကိုဦးဇင်းတို့ကခွဲလိုက်တော့ဒီပါရမီမြောက်တဲ့ဒါနပေါ့နော်ပါရမီမြောက်တဲ့ဒါနရဲ့ပါရမီမမြောက်တဲ့ဒါနနောက်အဲ့ဒီပါရမီမြောက်တဲ့ဒါနကိုမှရိုးရိုးဒါနပါရမီနောက်ပြီးတော့ဒါနဥပပါရမီဒါနပရမတ္ထပါရမီအဲ့တော့ဒါနပါရမီဆိုတာကတော့အဲ့ဒီဒါနပါရမီကိုဘယ်လိုပုံစံမျိုးတွေဖြည့်ဆည်းလဲဆိုတော့တာဝကမြတ်စွာဘုရားရဲ့တာဝကတွေမှန်သမျှအကုန်လုံးဖြည့်ဆည်းကြတယ်အကုန်လုံးဒီလူတိုင်းနှိပါလောက်ကြတယ်ပေါ့ဒီဒါနပါရမီတာမန်ဒါနလူဒါနဒါနဥပပါရမီကြတော့ဘယ်သူမျိုးတွေလောက်လဲဆိုရင်ဖရာအလောင်းနောက်ပိစိကဗုဒ္ဓတို့နောက်အက္ခလာဝကမဟာလာဝကတွေနောက်ဒါနပါရမီဒါနဥပပါရမီဆိုတာကနောက်ဆုံးဘယ်လောက်ထိအောင်ဆုံးလို့ရတယ်လဲကိုယ့်ရဲ့အင်္ဂါခြေလက်တွေအစလူရတာကိုယ်ဇနီးမယားသမီးသားတွေလူတာဒါဒါနပါရမီပဲရှိသေးတာနော်ကိုယ့်ရဲ့အင်္ဂါခြေလက်တွေအစလူလာပြီဆိုရင်လူနိုင်လာပြီဆိုရင်အဲ့ဒီဥစ္စာကဒါနဥပပါရမီနောက်ဆုံးအမြင့်ဆုံးဖြစ်တဲ့ဖရာအဖြစ်ကိုပေးနိုင်တဲ့ပါရမီကဒါနပရမတ္ထပါရမီအဲ့ဒါကတော့နောက်ဆုံးပါလေအသက်ထီအောင်စုံပြီးတော့ရင်ဒါနလုပ်ရတာအသက်ပေးလိုက်ရမပေးလိုက်ရတာကအဓိကမဟုတ်နော်သေးသွားတာမသေးသွားတာဒါအဓိကမဟုတ်ကိုလုပ်လိုက်တဲ့အလုပ်ကတချို့အလုပ်တွေကအသက်ဆုံးပြီးတော့လုပ်လိုက်ရတာအသက်ဆုံးပြီးတော့ရင်လုပ်လိုက်ရတဲ့အတွက်အဲ့ဥစ္စာကသူ့ဘာပါမီမြောက်သွားတယ်ဆိုရင်ဒါနပရမတ္ထပါရမီဖြစ်သွားတာဒါကဒါနနဲ့ပတ်သက်လို့အဲ့တော့အဲ့ဒါနတွေကိုဦးဇင်းတို့ကပြန်ချုပ်လိုက်တော့နောက်ဆုံးဘယ်ထဲမှာပါလဲဆိုတော့ကုသိုလ်တွေပါလားအကုသိုလ်တွေပါလားဆိုတော့ကုသိုလ်တွေပါပဲเนาะနောက်ဆုံးဒီမြတ်စွာဘုရားဒီအဓိကတရားဟောခြင်းရည်ရွယ်ချက်တွေကလည်းပဲဒါတွေပဲဘာလို့ဆိုတော့လဘဘဘလာအာဂရဏကုသလတုပါသမဏကုသိုလ်ဖြစ်ဖို့တွေပဲကုသိုလ်တွေကိုမှဦးဇင်းတို့ကအမျိုးအမည်တွေလိုက်ပြောရင်အများကြီးခွဲလိုက်တာเนาะပါရမီတွေကိုလည်းပဲဒီတိုင်းပဲအများကြီးခွဲလိုက်တာဒါနသီလနိက္ခမပညာဝိရိယဆိုပြီးစသည်ပါရမီ10ပါးဒါရဲ့အကုန်လုံးကဘာတွေလဲဆိုတော့
ကုသိုလ်တွေကြီးပဲအခုဒီမှာဒါနနဲ့ပတ်သက်ပြီးတော့ရင်ပြောတော့ဒါနကုသိုလ်ပေါ့အဲ့ဒီဒါနနဲ့ပတ်သက်ပြီးတော့ပြောတဲ့အခါကျတော့ဒါနကုသိုလ်အဲ့ကုသိုလ်တွေကိုလည်းပဲဦးဇင်းတို့ကခွဲလိုက်တဲ့အခါကျတော့တမျိုးကဘာလဲဆိုရင်နေတိတကုသိုလ်တဲ့ဘာကုသိုလ်လဲဆိုရင်နေတိတကုသိုလ်နောက်တမျိုးကဘာလဲဆိုရင်တော့အနေတိတကုသိုလ်အဲ့တော့ကုသိုလ်ကိုနှစ်မျိုးခွဲလိုက်နေတိတကုသိုလ်နဲ့အနေတိတကုသိုလ်အဲ့တော့နေတိတကုသိုလ်နေတိတကုသိုလ်လို့ပြောတာနေတိတဆိုတာမှီတာအဲ့တော့နေတိတဆိုတာဘာလဲဆိုတော့မှီတာပေါ့နော်အဲ့တော့အဲ့ဒီနေတိတကုသိုလ်ဒီပင်လေဘယ်နှမျိုးထပ်ပြီးတော့ရင်ကွဲသေးလဲဆိုတော့နှစ်မျိုးထပ်ကွဲသေးတယ်ခုနကုသိုလ်ဦးဇင်းတို့ကဘယ်နှမျိုးခွဲလဲဆိုတော့နှစ်မျိုးခွဲတယ်နေတိတကုသိုလ်နဲ့အနေတိတကုသိုလ်အဲ့ဒီနေတိတအနေတိတနှစ်မျိုးတည်းမှာတခါနေတိတကိုထပ်ပြီးတော့ရင်နှစ်မျိုးထပ်ခွဲတဏှာနေတိတနဲ့ဒိဋ္ဌိနေတိတတဏှာနေတိတနဲ့ဒိဋ္ဌိနေတိတအဲ့တော့တဏှာနေတိတဒိဋ္ဌိနေတိတတဏှာနေတိတဆိုတာဘာလဲဆိုရင်တဲ့ဘဝတမ္ပတ္တေအကင်္ဂမာနိနပုဒ္ဓိတံတဏှာနေတိတံဘဝတမ္ပတ္တေကိုကစီးတဲ့ဥစ္စာတွေပြည့်စုံခြင်းလို့စီးတဲ့ဥစ္စာတွေကိုတောင်းတပြီးတော့ရင်လှူတဲ့အလှူပဲဖြစ်ဖြစ်စောက်တည်တဲ့သီလပဲဖြစ်ဖြစ်เนาะကျန်တဲ့ဒါနသီလနိဂမပညာကျန်တဲ့ကုသိုလ်တွေပေါ့လေတခြားကုသိုလ်တွေသီလကုသိုလ်တွေရောဗာတွေရောတခြားကုသိုလ်တွေပေါ့အများကြီးပေါ့အဲ့ဒီကုသိုလ်တွေဟာတဲ့เนาะကိုကဦးဇင်းတို့ရေးသက်ချတဲ့ကဆူတောင်းလားဆူတောင်းတယ်မလားအဲ့လိုဘဝတမ္ပတ္တိစီစဉ်ဥစ္စာတွေနဲ့ပြေးဖို့နောက်ပြီးတော့နတ်စည်းစိမ်တွေခံစားဖို့လူစည်းစိမ်တွေခံစားဖို့လောကီစည်းစိမ်တွေခံစားဖို့အဲ့လိုဘဝတမ္ပတ္တိဘဝရဲ့ဒီစည်းစိမ်ဥစ္စာတွေနဲ့ပြည့်စုံမှုတွေကိုအလိုရှိပြီးတော့ရင်ပြုလုပ်တဲ့ကုသိုလ်မျိုးကိုဒါတဏှာနေတိတကုသိုလ်လို့ခေါ်တယ်ဘာလို့လဲဆိုတော့ तू ကတဏှာကိုမှီပြီးတော့ရင်ပြုလုပ်တာပေါ့နော်အဲ့တော့ကိုကဟိုဘက်မှာတောင်းတမှုကြီးတစ်ခုနဲ့ဒီဘက်မှာကုသိုလ်လုပ်တာကုသိုလ်တော့လုပ်တယ်ကိုကဘာရခြင်းလို့လဲစီစဉ်ဥစ္စာများခြင်းလို့နောက်ဘဝမှာလူဖြစ်ခြင်းလို့နတ်ဖြစ်ခြင်းလို့လူဘဝနတ်ဘဝစသည်ဖြစ်ပေါ်လေဘဝရဲ့ပြည့်စုံမှုတွေကိုတောင်းတပြီးတော့အဲ့တောင်းတတာဒီပင်ဘာတော့တဏှာမို့လားအဲ့တော့အဲ့ကုသိုလ်မျိုးဘာနေတိတကုသိုလ်လဲဆိုရင်တဏှာနေတိတနောက်ပြီးတော့နောက်ဒိဋ္ဌိနေတိတဒိဋ္ဌိနေတိတဆိုတာသီလေနသုတ်တိဧဝံသုတ်တိဒိဋ္ဌိယသုဒ္ဓဒိဋ္ဌိယပုဒ္ဓိတံဒိဋ္ဌိနေတိတအယူဝါဒကိုအမိပြုတယ်အယူဝါဒဆိုတာဒါပါတော့ကိုကအာဒီဒါနနဲ့သူ့ဘဝဆင်ခြင်မဲ့နိဗ္ဗာန်ရောက်မယ်ဆိုပြီးတော့စသည်ဖြင့်ဝိပဿနာကုသိုလ်တွေကိုပယ်ပြီးတော့ဝိပဿနာအားထုတ်တယ်မလို့ပါဘူးကွာဒီဒါနနဲ့တင်နော်ဦးဇင်းတို့ဘဝတန်တရားနေလွတ်မြောက်နိုင်တယ်စသည်ဖြင့်အဲ့ဒီလိုအယူအစွန်းရောက်တဲ့အယူလို့ပြောမှာအဲ့လိုအယူကိုအယူကြီးနဲ့လုပ်တဲ့ဒိဋ္ဌိနဲ့အဲ့ဒါကိုအမှုပြုပြီးတော့ကုသိုလ်မျိုးကိုကြာတာဘာကုသိုလ်လို့ခေါ်လဲဆိုရင်ဒိဋ္ဌိနေတိတဒိဋ္ဌိကိုမှီပြီးတော့လုပ်တဲ့ကုသိုလ်ဒါမှတော့သီလဆိုဒီဝိပဿနာဒီပါဒီအထုံးနေမလို့ပါဘူးကွာသီလလုံအောင်စောင့်ထိန်လို့ရှိရင်ဒီသီလကုသိုလ်နဲ့ပဲတန်တရားနေလွတ်မြောက်နိုင်ပါတယ်စသဖြင့်ဒီဝိပဿနာတရားတွေကိုပယ်ပြီးတော့ရင်အဲ့လိုမျိုးအယူနဲ့ကုသိုလ်ပြုလုပ်မယ်ဆိုရင်အဲ့ကုသိုလ်ကလည်းပဲအဒိဋ္ဌိနေတိတကုသိုလ်တော့မဟုတ်ဘူးလားဆိုတော့ဟုတ်တယ်တော့ပြီးတော့အားကောင်းတဲ့ကုသိုလ်ဟုတ်လားဆိုတော့မဟုတ်ဘူးအဲ့တော့ခုနကကုသိုလ်အခွဲထဲမှာနေတိတနဲ့အနေတိတနေတိတမှာအဲ့ဒီနှစ်မျိုးထပ်ကွဲတယ်ပေါ့နော်အဲ့တော့ဒီကုသိုလ်မျိုးကိုလုံးတင်တယ်လားမလုံးတင်လားဆိုတာကိုယ့်ကိုဆုံးဖြတ်ကိုကလုံးချင်တယ်ဆိုဘောတမ္ပတ္တိလိုချင်လို့လုံးလို့မရဘူးလားဆိုတော့လေလုံးလို့ရတယ်အဲ့ကုသိုလ်မျိုးလည်းလုံးလို့မရဘူးလားဆိုတော့လုံးလို့ရတယ်ဒါကိုယ့်ကိုမှအခွင့်အရေးပြည့်ရှိတယ်ကိုကြိုက်တဲ့ကုသိုလ်လုပ်ပေါ့ဒါကုသိုလ်ရဲ့သဘောသွားနောက်အနေတိတကုသိုလ်တဲ့အနိတိတကုသိုလ်ကြတော့လည်းပဲသူကအနိတိတကြတော့ခုနလူတဏှာကိုလည်းမမီဘူးဒိဋ္ဌိကိုလည်းမမီဘူးသို့တော့အဲ့အနိတိတကုသိုလ်ကလောကီလောကုတ္တရာလောကီကုသိုလ်လောကုတ္တရာကုသိုလ်လို့နှစ်မျိုးရှိတယ်နော်
အဲ့ဒီလောကုတ္တလောကီလောကုတ္တရာကုသိုလ်2မျိုးတွေကမှလောကုတ္တရာလောကီယံစာတတ္တေဝတမ္မာရဗုဒ္ဓဣတိအနိတိတအဲ့တော့လောကီကုသိုလ်ပဲဖြစ်ဖြစ်လောကုတ္တရာပဲကုသိုလ်ပဲဖြစ်ဖြစ်အဲ့ဒီကုသိုလ်ကလောကုတ္တရာကုသိုလ်ကတော့သူကအနိတိတကုသိုလ်ဖြစ်ပြီးသားပေါ့လောကုတ္တရာကုသိုလ်ဆိုတာဒီလောကီကုသိုလ်ကဘယ်လိုအနိတိတဖြစ်တယ်လို့ဘယ်လိုတဏှာနိတိတလည်းလွတ်တယ်ဒိဋ္ဌိနိတိတလည်းလွတ်ပြီးဆိုရင်အနိတိတဘယ်လိုဖြစ်လဲဒီလောကီကုသိုလ်ကဦးဇင်းတို့ပြုနေတဲ့လောကီကုသိုလ်ကိုကလောကုတ္တရာကုသိုလ်ကိုတွေ့အထောက်ပံ့ဖြစ်အောင်ဥပမာမဲ့ဖို့ရဲ့အထောက်ပံ့ဖြစ်အောင်မတရားဖို့တရားတွေရဲ့အထောက်ပံ့ဖြစ်အောင်ပြုလုပ်တဲ့ကုသိုလ်မျိုးကြတော့အဲ့ဒါလောကီကုသိုလ်ဖြစ်လင်ကတာသူ့ကိုဘာကုသိုလ်လို့ခေါ်လဲဆိုရင်အနိကိတိတာကုသိုလ်နော်လောကုတ္တရာကုသိုလ်ကတော့သူကအနိတိတာကုသိုလ်ပေါ့အဲ့တော့လောကီကုသိုလ်ဒီပင်ရင်ခုနလောကုတ္တရာအထောက်ပံ့အတွက်ကိုကလုပ်မယ်ဆိုလို့ရှိရင်အဲ့ဒါဘာကုသိုလ်ခေါ်လဲဆိုရင်အနိတိတာကုသိုလ်တဲ့နော်ဒါကဥစဉ်တို့ဒါနနဲ့ပတ်သက်ပြီးရတာအကုန်လုံးကဘယ်နေရာမှာတခြားဒီသီလမှာလည်းပဲဒီတိုင်းမှမှန်ပါသီလတို့သီလကုသိုလ်စသဖြင့်ပေါ့နော်အဲ့တော့ပါရမီ7ပါးနဲ့ပတ်သက်ပြီးတော့လည်းပဲဥစဉ်တို့ခုနလိုဒါနပါရမီဒါနဥပပါရမီဒါနပရမတ္ထပါရမီဒီတိုင်းမှမှန်ပါခုကတော့ခုဒီမှာမြတ်စွာဘုရားကဒီဒါနနဲ့ပတ်သက်ပြီးတော့ပြောထားလို့တန်ခါကိုလူကမြေပြောထားလို့ဒါနနဲ့ပတ်သက်ပြီးတော့နားလည်လို့ရအောင်ဒီမှာဦးဇင်းတို့လေဒီဆရာတော်ကြီးရေးထားတဲ့ဥစ္စာလေးဒါဟိုဥတ္တမပုရိသဒေဝနီဆိုတာအဲ့ဒီမှာပါတဲ့ဟာလေးဘဝတံပတ္တိတဲ့ဘောဂတံပတ္တိတို့သူညွတ်သောစိတ်လည်းမရှိညွတ်သောစိတ်မရှိတော့ဘဝတံပတ္တိကိုလည်းမတောင်းတဘူးဘောဂတံပတ္တိစီးတဲ့ဥစ္စာတွေနဲ့ပြည့်စုံလို့လည်းပဲမတောင်းတဘူးဒိဋ္ဌိနဲ့လည်းမရှင်မဲနဲ့မူကောင်းဝင်တဲ့ပဲအတွေ့အတာမရှိမှုကြီးဘောဓိတိဟူသောတစ်ဖက်ကန်းသို့တန်တန်ဆူဆူအထူးရည်ရွယ်စင်ကြယ်သောစိတ်ဖြင့်ပြုရသောဒါနမှုသီလမှုနိကမမှုပညာမှုဝိရိယမှုအဲ့ဒီလိုကုသိုလ်မျိုးတွေဒါပါရမီကုသိုလ်တဲ့ဘာလို့ပဲဒီဘောဂတမ္ပတိလည်းမတောင်းတဘူးဘောဂတမ္ပတိလည်းမတောင်းတဘူးနဲ့ဘာလို့ပဲယူစည်းလဲဆိုရင်ဟိုဘောဓိကြီးဟူသောတစ်ဖက်ကန်းသူဆိုတာကတော့ဒီဟိုမတရားဖို့တရားတွေပေါ့နော်ဒီတန်တရားနေကုမြောက်ဖို့ဒီဟူသောရည်ရွယ်ချက်နဲ့ပြုတ်တဲ့ဒါနသီလမှုတွေအဲ့ဒီလိုကုသိုလ်မျိုးတွေဒါလည်းဘာကုသိုလ်ဖြစ်လဲဆိုတော့ပါရမီကုသိုလ်လို့ခေါ်ပါတယ်တဲ့အဲ့တော့ယခုကာလ၌တဲ့ဟိုနိဗ္ဗာန်ကိုရလိုပါရပါလိုဤအကျဉ်းများလောက်နိဗ္ဗာန်ကိုမရသေးတာဥစဉ်ဆိုရင်ရည်သက်ကြရင်အမြဲပါနိဗ္ဗာန်ကိုနိဗ္ဗာန်မျက်မှောက်ပြန်နိဗ္ဗာန်မျက်မှောက်မပြုရသေးမီဟိုရည်သက်သူတို့ဟိုလူရှင်တွေအတွက်ဟုတ်လားဟိုသူတို့ကနိဗ္ဗာန်ချက်ချင်းသွားကြမှာသွားအောင်ပါဟုတ်အဲ့တော့လောကီကုသိုလ်ကဆူတောင်းပေးရတယ်အဲ့တော့ဆရာကြီးရေးထားနိဗ္ဗာန်ကိုရပါလို့ဤအကျဉ်းများလောက်နိဗ္ဗာန်ကိုမရသေးထိုမြတ်ကာလ၌ဆိုရင်ဘောဓတမ္ပတိဘောဂတမ္ပတိကိုရည်သက်ချဆရာအဝိဇ္ဇန်ရှိတိုင်းချဲ့ကြကုန်၏နိဗ္ဗာန်မှာအနန္တသာပါတော့သည်တဲ့အများကြရနောက်ပိုင်းမှာမူအဝိဇ္ဇန်ရှိသည်များစမ်းကြကြကုန်၏ဤကဲ့သို့သောကုသိုလ်များကိုပယ်ရှားပါတော်မူခြင်းကတတ္တေဝ၌ဒါတော့ဟိုပါဠိကိုပြောတာပေါ့အဲ့တော့ဆရာတော်ကြီးကဒီမှာအမေးပြေလေးနဲ့နိဗ္ဗာန်နှင့်သဗ္ဗတိနှစ်ပါးတွဲဖက်တောင်းတ၍ပြုကြသောယခုကာလကုသိုလ်မှုများသည်ပါရမီကုသိုလ်လို့ဆိုထိုက်မဆိုထိုက်တဲ့အဲ့တော့သိအားမငယ်ပါနဲ့ဆိုထိုက်ပါ၏တဲ့နော်အဲ့တော့ပါရမီကုသိုလ်ဖြစ်ပါတယ်အဲ့တော့နိဗ္ဗာန်လည်းပဲသုတောင်းကျန်တဲ့ဘဝတမ္ပတိဘောဂတမ္ပတိတွေလည်းပဲသုတောင်းအဲ့တော့အဲ့လိုရောပြီးရင်သုတောင်းရခြင်းနဲ့အတွက်သုတောင်းရခြင်းအတွက်ကြတော့ဟိုဒီမှာဆရာကြီးကအကိုကားနဲ့ပြောထားတာသူကဥပတိဘုရားမပွင့်ပြီတဲ့သာသနာ့ဘောက်၌ဇောတိကတထေအလောင်းကြံကင်းလုံညီနောင်နှစ်ယောက်သည်ပ
ပိစိကဗုဒ္ဓအရှင်အကျဉ်းကြီးလူတိုင်းဆူတောင်းကြရအကိုကအရှင်ဘုရားသိရသောတရားကိုသိရပါလို့ဤတူလိုပဲဆူတောင်းတယ်ညီဖြစ်သူကတော့ညီဖြစ်သူကဘာလဲဆိုတော့အရှင်ဘုရားရသောတရားကိုရသိရပါလို့ဤဆိုပြီးနောက်အကျင့်မြတ်လောက်ဆိုပြီးတော့လာတာအကျင့်မြတ်လောက်ဆိုဦးဇင်းတို့ဟိုပြေးတယ်လို့လားဦးဇင်းတို့တွေလိုပဲပေါ့ပြောရမယ်ဆိုတော့အကျင့်များလောက်ဆိုပြီးတော့ကဘောဂတံပတိဒီပါသူကထပ်ပြီးရင်ဆူတောင်းလိုက်တာဆူတောင်းလိုက်တဲ့ဥစ္စာကဥပတိဖျားအပွင့်နဲ့ဆူတောင်းတူသောအကိုဖြစ်သူအကျွရလေရဲ့နော်ဒါဥပတိဖျားမပွင့်မီဟာသာသနာ့ဘာကာလမှာပိစိကဗုဒ္ဓကိုဆူတောင်းပြီးတော့ရင်လှူလိုက်တာအဲ့တော့တို့နဲ့အရှင်ဘုရားသိရတဲ့တရားသိရပါလူကြီးလို့ဆူတောင်းလိုက်တဲ့အခုကဥပတိဖျားပွင့်တဲ့အချိန်ကြတော့အဲ့ဥပတိဖျားရှင်နဲ့တွေ့ပြီးတော့အဲ့ဥပတိဖျားလက်ထက်မှာပဲတခါတည်းကျွတ်တန်းဝင်ပြီးတော့ရင်နိဗ္ဗာန်မျက်မှောက်ပြုရတယ်အညီဖြစ်တဲ့လူကတော့အကျင့်မြတ်လောက်ကပါလာတာအကျင့်မြတ်လောက်ပါလာတော့ဟိုဘုရားရှင်တဆူပြီးမကျွတ်နိုင်သေးပဲနဲ့ဦးဇင်းတို့ဒီဘောရမဘုရားလက်ထက်ကြမှာလာပြီးတော့ရင်အကျွတ်ရတာအဲ့တော့ပြောလို့ဆိုလိုတာကတော့ကုသိုလ်ပြုစဉ်ခါ၌တဲ့ဘဝတံပတ္တိတဏဘောဂတံပတ္တိတဏအစေအချွယ်ဖက်တွဲခဲ့သည်ရှိတော့တဲ့ထိုကုသိုလ်အကျိုးပေးရာဘဝတို့၌ထိုစည်းစိမ်နဲ့ထိုတဏခွဲရမရတဲ့နော်အဲ့တော့ခွဲရမရငံရကြအောင်အကျက်တဲ့ဖွဲ့စည်းလေးအထုံးအမြတ်တရားနဲ့တွေ့တော်လဲတရားဘက်သို့မပါနိုင်ရှိလေအဲ့တော့ဒီဘောဂတံပတ္တိဘောဂတံပတ္တိလေးကကိုယ်ကဆူတောင်းလို့ကတော့လိုချင်လို့လဲဆူတောင်းနေတာပေါ့နော်လိုချင်လို့လဲဆူတောင်းတာကြတော့ဒါလေးကတွဲလွဲပါနေတာတွဲလွဲပါနေလို့ကောင်းတယ်တွဲလွဲပါနေတော့တကယ်ကိုဟိုတရားဓုတွေနဲ့နော်တကယ်ကိုမြတ်တဲ့တရားမြတ်တွေနဲ့တွေ့ခဲ့တာတော့မှအဲ့ဘက်ကသူကမရင်းနိုင်ဒီဥစ္စာလေးကကိုယ်တဏ္ဍမှာဒီအခန္ဓာကရှိနေတာအခန္ဓာရှိနေတော့တောင်းနဲ့မကျွတ်လွတ်နိုင်ဘူးအဲ့တော့ကုသိုလ်ပြုစဉ်ခါနဲ့ဘောဓနာဘောဂတနာအလူလည်းမရှိဘူးဝိတ္တမျိုးတက်ဖြစ်ခဲ့သည်ရှိသောထိုကုသိုလ်အကျိုးပေးပရိသေဧကရိစัจ जा မန္တစည်းစိမ်၌ပင်တည်များတော်လေတရားနှင့်တွေ့ခဲ့လေထိုစည်းစိမ်ကိုခဏချင်းစွန့်နိုင်၏အဲ့တော့ဦးဇင်းတို့ပိစိကဗုဒ္ဓတွေပိစိကဗုဒ္ဓဟိုဗုဒ္ဓဝင်တွေကိုကြည့်လိုက်ရင်ပိစိကဗုဒ္ဓကြီးတွေတချို့ပိစိကဗုဒ္ဓဖြစ်သွားတာဘယင်ဖြစ်ကနေပြီးတော့ဗောနော်ဘယင်ဖြစ်ကနေပြီးရင်တခါလဲဟိုတန်ဝေကရပြီးတော့ချက်ချင်းဒီဘယင်ဆိုတဲ့ဟိုစီးစိမ်ကြီးနော်ဒါကြီးကိုစွန့်လွတ်နိုင်တာယာတုကုန်တဲ့စီးစိမ်ဥစ္စာတွေကိုစွန့်လွတ်နိုင်တာအခုနဆူတောင်းမျိုးကြောင့်ပဲဦးဇင်းတို့မစွန့်လွတ်နိုင်သေးတာကိုငကိုတွေကဒီဘောဓမ္မတိဘောဂသမတိကိုတောင်းလာကြတော့ခုတည်းကတ်ညီတော့အကတ်ညီတော့အချင်းများလောက်ကတော်တော်အချင်းများလောက်ကများတယ်မနဲ့ကြောင်ထိုးဘဝထိုးဘဝကျင်းလေရအဲ့တော့အဲ့ဒီလိုကုသိုလ်အကျိုးပေးတယ်နော်ပရိသေဧကရိစัจ जा မန္တစည်းစိမ်နဲ့ပြီးတည်များတော့လေတရားနဲ့တွေ့ကြလေထိုစည်းစိမ်ကိုခဏချင်းဆွနိုင်၏တဲ့အဲ့ဒါဘာလဲဆိုရင်ဆူတောင်းတဲ့နေရာကွာလို့နော်ဆူတောင်းမကွာရင်တော့အဲ့တော့နောက်တစ်ခါဒီမှာအကြောင်းပွဲတွေပဲဖြစ်သူများလူပဲဖြစ်ဖြစ်ကိုယ်လူပဲဖြစ်ဖြစ်ပေါ့ရည်သက်ချလို့ကဲအားလုံးလိုက်ဆိုတဲ့အခါကျရင်ကိုကတိုးခြင်းတော့ဟိုနိဗ္ဗာန်ဆိုတော့အဲ့လောက်ပဲကိုကလိုက်ဆိုပေါ့ဟုတ်သားကြတော့အဲ့လိုလောက်ထားလိုက်လောက်ဟိုရည်သက်ချတဲ့ဘုန်းကြီးကတော့ချပေးရမှာမလဲဒီလိုပဲချပေးရတယ်ဒါဥစဉ်တို့ရက်ဒီမှာတော့ကိုရတိရှိသေးတယ်ရည်သက်ချရင်ဟိုလူတွေကပဲချတယ်ကိုကကိုပေါ့ဟိုရှေ့စင်ဆက်တွေကဥစဉ်တို့ရွာမှာဆိုရင်ဥပုပ်စီရက်တွေကဇရက်6လုံးလောက်ရှိတာ6လုံးအခါကြီးရက်ကြီးတွေကြဘုန်းကြီးကသူတို့ဟိုဘုန်းကြီးသတင်းသုံးနဲ့တိုက်ခဲ့လာပြရင်လာပင်နဲ့ဇရက်ကနေပြီးတော့ဇရက်ကနေလာပင်ဒီလာပေးကြွပါဗျာဆိုရင်အဲ့လာပင်နဲ့ဇရက်တို့သွားကြွအဲ့ဇရက်ကပြီးမပြီးကိုနောက်ဇရက်တစ်ခုကလှန့်ကြည့်နေပြီးတော့ပြီးတာနဲ့နောက်ဇရက်ကတခါတော့ပြန်ပင်ဇရက်ဒီမှာဥပုပ်ဆောင်ကြတာအော်တဘာတွေကပဲလာပြီးချောင်းအဲ့ဘောအဲ့ကျောင်းမှာတော့ကျောင်းမှာတဘာရှိတာဟုတ်တဘာရှိတဲ့ဇရက်တွေကသူကောင်းမှုရှိနေသူလေဟိုဟုတ်ရှိတွေကသူကဇရက်ဆောက်ပြီးတော့လှူဒန်းတာတော့အဲ့ဇရက်ပေါ်မှာဥပုပ်တဲ့ဦးစင်းနဲ့ရင်းနှီးတဲ့လူဆွေမျိုးအတိုင်းဝိုင်းဦးစင်းဟိုတောင်ပိုင်းရဆိုလို့ရှိရင်တောင်ပိုင်းရလူရောဗါတွေကဒီမှာလာပြီးတော့ဥပုပ်ဆောင်ကြပါဟိုတခြားရွာတွေမှာရောက်နေကိုမျိုးတွေပဲရှိလဲပဲဒီဇရက်ကိုလာပေါ့အဲကိုကဇရက်တကာဆိုတဲ့ခါကျတော့ကိုကလည်းပါရင်နွေးလိုပါတော့အစကျူထားရတယ်ဟိုနေရာထိုင်ခင်းတွေပါလေလောက်ထားအဲ့ခါကျတော့အဲ့ဇရက်မှာဇရက်တခုမှသူရေသက်ချတဲ့တကာကြီးတွေတယောက်ရှိတယ်ဒီလားတွေပဲပြေးပြန်တယ်သူတို့ကသူတို့ရေသက်ချအဲ့လိုပဲလက်စင်ကန်ပြီးတော့ရင်
ဒီလူကတက်ကြီးလာတော့မင်းလောက်ကမင်းဒါလေးတော့ကြက်ထားအဲ့သူကသူတို့လက်စင်ခံပြီးခုတည်းတော့ဖုန်းကြီးရေသက်ချပေးတယ်မလို့သိဘူး လူတယောက်က မှန်တော့ရေသက်ချတာလူချင်းကိုတိုင်းဆိုပြီးတော့ချနေဘူးကောင်းတော့ကိုများတော့ပြတော့ဦးဇင်းတို့ကဖုန်းကြီးရတယ် လူတွေကမရဘူး လူတွေက တရားကမျိုးတွေဖြစ်သွားဒါကခုနဟိုနေတိတာအနေတိတာကုသိုလ်နဲ့ပတ်သက်ပြီးဒါခုနဟိုလေဒီဆရာတော်ရေးထားတယ်လို့ပြောတာနော်အဲ့တော့ကိုကကုသိုလ်ရှေ့ခြင်းဟိုပါဆူတောင်းရှေ့ခြင်းလားတူခြင်းလားတော့အဲ့ဒါကိုယ့်ရဲ့အဘောကကိုယ့်ရဲ့နှလုံးသွင်းနဲ့ပဲဆိုင်တာလေကိုယ့်ရဲ့နှလုံးသွင်းနဲ့ပဲဆိုင်တယ်ဆိုတော့ကိုယ်ကဒီဘောကတမ္ပတိဘောကတမ္ပတိတွေဒုက္ခလို့မြင်နေသေးတယ်ဒါတွေကဒုက္ခမဟုတ်ဘူးဒါချမ်းသာတွေပဲလို့မြင်နေသေးရင်တော့လေဒါဖက်ဆူတောင်းပေါ့အဲ့လိုမဟုတ်လို့ဒါတွေကဒုက္ခတွေများတယ်ဒါတွေကဟိုဖြစ်မှာဆိုရင်တန်တရားတူအောင်ဆိုရင်တော့အဲ့ဒါနိဗ္ဗာန်တည်တယ်မယ်ဆူတောင်းပေါ့ လို့ပေါ့နော်ဘာကဆိုကျွတ်လွတ်လွတ်လှူနိုင်တယ် နောက်တစ်ခါဟိုထပ်ပြီးတော့ဦးဇင်းတို့ဒါကခုနကဟိုကုသိုလ်ကိုနေတိတာအနေတိတာတခါနေတိတာမှာတဏှာနေတိတာဒိဋ္ဌိနေတိတာတခါအနေတိတာမှာတခါလောကီလောကုတ္တရာအနေတိတာဆိုတာအဓိကလောကုတ္တရာကုသိုလ်ကိုထောက်ပံ့ပြုရမှာပေါ့နော်အဲ့ကုသိုလ်မျိုးကိုအနေတိတာကုသိုလ်လို့ခေါ်တယ်နောက်တစ်ခါဟိုဘာထက်ခွဲလဲဆိုတော့ဟိနပဏိတာဟိနမစ္စည်းမပဏိတာအယုတ်မြတ်အလတ်အဲ့တော့ကိုလှုပ်လိုက်တဲ့ကုသိုလ်ကောင်းမှုတွေကဒါနအမှုပဲဖြစ်ဖြစ်သီလအမှုပဲဖြစ်ဖြစ်ဘာဝနာဟိုပေါ့ကျန်တဲ့ကုသိုလ်တွေပဲဖြစ်ဖြစ်ပေါ့အဓိကတော့ဒါနသီလကုသိုလ်ကချုပ်လိုက်လို့ရှိရင်၃မျိုးပဲရှိရပါဒါနသီလဘာဝနာเนาะအဲ့တော့ဒါနကုသိုလ်နဲ့အဓိကသီလကုသိုလ်ပေါ့အဲ့တော့ဒါနကုသိုလ်နဲ့သီလကုသိုလ်ကိုလှုပ်လိုက်တဲ့ဒါနမှုကိုစောင့်တည်လိုက်တဲ့သီလမှုဟာဟိနသီလလားဟိနဒါနလားမစ္စည်းမသီလလားမစ္စည်းမဒါနလားပဏိဒသီလလားပဏိဒဒါနလားအဲ့တော့ဒါလေးတွေကလည်းပဲဟိနမစ္စည်းမပဏိဒဖြစ်ဖို့ဟာကိုကသိထားမှာဒီလိုဖြစ်အောင်ကြိုးစားလို့ရမှာမသိရင်လည်းပဲဒီလိုဖြစ်အောင်ကြိုးစားဖို့နှလုံးသွင်းမှုဆိုတာမလွယ်ဘူးပေါ့တခါတလေကြတော့ကိုကနှလုံးသွင်းမယ်လို့သူကသူဖြစ်သွားတဲ့ကိစ္စဥပမာထားပါတော့လူတို့ကြောင့်လမ်းမှာဒုက္ခရောက်နေလို့ဒီကိစ္စကြီးကဒါကြီးကတော့ကုညီတင်တယ်ဆိုပြီးတော့ဘာမှလည်းပဲကိုမှမျှော်လင့်ချက်မရှိဘူးပေါ့ခုနလိုဘာမှမျှော်လင့်ချက်မရှိဘဲနဲ့ဒါကုညီတင်တယ်လို့ကိုယ့်နဲ့ကိုခံချက်နဲ့ကိုကုညီလိုက်တဲ့ဟာဒီပဲလေဒါဒါနကုသိုလ်ဖြစ်ရင်ဖြစ်သွားတာတော့မှတကယ်ကိုပဏိဒအမြင်ဆုံးမျိုးဖြစ်သွားမှာတခါလေတိတိနဲ့လှုပ်ပြီးတော့ရင်ဟိနာကြီးတဲ့ရောက်သွားတာမျိုးမရှိဘူးလားဆိုတော့ရှိတယ်နော်အဲ့တော့ဘာလဲဆိုလို့ရှိရင်အဲ့ဒါဦးဇင်းတို့တခါကြတော့ဟိုတိနေတော့ပို့ပြီးတော့မှဟိနာဖြစ်သွားသလားလို့တော့ထင်တချို့ကတိတိနဲ့ဟိနာဖြစ်သွားကြတယ်လေအဲ့တော့ယန္တကာမတာယပုဒ္ဓိတဟိနံနဲ့ဟိုအချမ်းရံနေများခြင်းလို့เนาะအချမ်းရံများဖို့အတွက်ဟိုအချမ်းရံများဖို့ကြော်သောလို့ဆိုနာမည်ကြီးခြင်းလို့အဲ့လိုလုပ်တဲ့ကုသိုလ်မျိုးအဲ့လိုလုပ်တဲ့စောက်တည်တဲ့သီလမျိုးအဲ့လိုလုပ်တဲ့ဒါနမျိုးအဲ့ဒါဘာလဲဆိုရင်ဟိနတယ်เนาะအဲ့ဒါဟိနဆိုတော့အောက်ဆုံးအဆင့်ပဲရှိသေးတယ်သူအဲ့တော့ဒီမှာဘာကိုဦးဇင်းတို့လှူတဲ့အရေးအတွက်ဒီအမောက်တွေကိုသတ်မှတ်လာတော့မသတ်မှတ်ဘူးအဲ့တော့အဓိကဒါနကုသိုလ်ပဲလို့သီလကုသိုလ်ပဲလို့ဘာကိုအဓိကဟိနပဏိတမစ္စည်းမခွဲလို့ဦးဇင်းတို့စိတ်ဓာတ်အရေးချင်းပေါ့နော်ဦးဇင်းတို့စိတ်ထားတယ်စိတ်ထားအရေးချင်းစိတ်ဓာတ်အရေးချင်းအဲ့ဒီအရေးချင်းကိုသာလေဦးတို့ဟိနပဏိတမစ္စည်းမခွဲတာသူကဟိုဘက်မှာဟိုလူဘဝတ္ထုကြီးတွေဘယ်လောက်ပဲများအမောက်ကြီးဘယ်လောက်ပဲများအဲ့ဒီပုံမှာကိုယ့်ရဲ့စိတ်ဓာတ်ကမဟုတ်လို့ရှိရင်အဲ့အမောက်များသလောက်ဟိနာလည်းဖြစ်မသွားနိုင်ဘူးလားဖြစ်သွားနိုင်တယ်နော်အဲ့တော့ယန္တကာမတရားတဲ့နော်အကျော်အဲ့လိုပေါ့ကိုကနာမည်ကြီးခြင်းလို့ကျော်သောလူတဲ့စိတ်နဲ့လှုပ်တဲ့အလုပ်တွေဟာအဲ့ဒါသူကသူနာမည်ကြီးရင်တော့ကြီးနေမှာပဲသူကသူဟိုကျော်သောရင်တော့ကျော်သောနေမှာပဲအချမ်းရင်များရင်တော့များနေမှာပဲအဲ့ဥစ္စာဘာလဲဆိုရင်ဟိနာနောက်မျက်စိမှကြတာဘာလဲဆိုတော့ဟ
ပုံညဖလကာမတာယဗုဒ္ဓတံမစ္စည်းမံကောင်းမှုကုသိုလ်ရဲ့အကျိုးကိုလိုလားငဲ့ကွက်တော့ဘုရားကကုသိုလ်ဆိုရင်ကုသလံတာဝိဇ္ဇာကုသလံအနဝိဇ္ဇာဒုက္ခဥပါကလက္ခဏာကုသိုလ်ဟာကောင်းကျိုးအပြစ်မရှိဘူးကောင်းတဲ့အကျိုးကိုပေးတယ်အဲ့တော့ကုသိုလ်လုပ်ရင်ကောင်းကျိုးရမယ်အဲ့တော့ဒါနလုပ်ရင်တော့ဗာလဲဒါနတော့ဘောကဝါဒါနလုပ်ရင်တော့ဦးဇင်းတို့စီးတဲ့ဥစ္စာတွေပေါ်များမယ်စသည်ဖြစ်ပေါ့နော်သီလကုသိုလ်သီလစောက်တည်ရင်ဘာတွေပေါ်များဘာတွေဖြစ်မလို့ကျမ်းမာမယ်အသက်ရှင်မယ်ဘေးရန်ကင်းမယ်အနာကင်းမယ်စသည်ဖြစ်ပေါ့နော်အဲ့လိုပုံညဖလားကာမတာယပုဒ္ဓိတံမစ္စည်းမံအဲ့ဒီလိုဟာတွေကိုသိတဲ့အတိုင်းလဲဒါတွေကိုတောင်းတပြီးတော့ရင်ကုသိုလ်ပြုမယ်သီလစောက်တည်မယ်ဒါနအမှုပြုမယ်သီလအမှုပြုမယ်ဆိုရင်အဲ့ဥစ္စာတော့မှဘာအဆင့်မရှိသေးတော့မစ္စည်းမအဆင့်မရှိသေးတယ်လေနော်ဒါတကယ်တမ်းပဏိတအဆင့်ရောက်လာတော့မရောက်သေးဘူးအဲ့တော့ပဏိတအဆင့်ကဘယ်လိုအဆင့်လဲဆိုရင်ကတ္တပမေဝိဒန္တိအရိယတဘာဝံနိတယပုဒ္ဓိတံပဏိတံအဲ့တော့အဲ့ဒီဥစ္စာကအရိယာတွေရဲ့နှလုံးသွင်းမယ်เนาะအရိယာတွေရဲ့နှလုံးသွင်းအတိုင်းအရိယာတွေရဲ့သဘောတဘာဝအတိုင်းကိုကပြုလုပ်နိုင်မယ်ဆိုရင်အဲ့ကုစုမျိုးအဲ့ဒီဒါနမျိုးဟာပဏိဒဒါနပဏိဒသီလဖြစ်သွားပြီဥပမာအရိယာတွေရဲ့တဘာဝအရိယာတွေကသူတို့ကုစုရဲ့အကျိုးကိုလည်းသူတို့မျှော်တရားမလို့တော့ဒါကလှုပ်တင်လှုပ်ထိုက်တယ်လို့ခံယူခြင်းနဲ့လှုပ်တင်လှုပ်ထိုက်တယ်လို့ယုံကြည်ပြီးတော့ရင်လှုပ်ကြတာเนาะအရိယာတွေဆိုတော့သူတို့မယုံကြည်ကြလည်းကြောင်းမရှိပါဘူးအဲ့တော့သူတို့ကဒါကလှုပ်ကိုလှုပ်မှာလို့တာဝန်ဝင်တရားတစ်ခုအနေနဲ့လှုပ်တဲ့အနေအထားတစ်ခုအနေနဲ့ခံယူပြီးရင်လှုပ်တဲ့အလိုမျိုးဟာအဲ့ဒါဘာလဲဆိုရင်ဒါနာမျိုးရဲ့သီလမျိုးရဲ့ဟိုဘာလို့ခေါ်လဲဆိုရင်တဏိတာတဲ့နော်အရိယာအနွယ်တဲ့စင်ကြယ်ဖြစ်ပြောင်းသောသူတော်ကောင်းအလေးကိုမှီးပြီးတော့သူတော်ကောင်းနဲ့အဲ့တော့အရိယာတွေပြုလုပ်တဲ့အလိုမျိုးအရိယာတွေဒါနမလုပ်တာဆိုတော့လုပ်တာပဲအရိယာတွေမှာသီလအောင်မရှိဘူးလားဆိုတော့ရှိတာပဲအဲ့တော့အဲ့ဒီလိုအရိယာတွေလှုပ်တဲ့အလုံးမျိုးအရိယာတွေရဲ့နှလုံးသွင်းမျိုးနဲ့လှုပ်တဲ့အလုံးမျိုးဟာကုသိုလ်အလုံးမျိုးကဘာလို့ခေါ်လဲဆိုရင်ပဏိတာတဲ့အဲ့တော့ပရမဟုသောယတ္တကာမတာယဆိုတာကပကသန္တနာစိတ်နဲ့ပြုတဲ့အတွက်ကြောင့်မလို့တဲ့နော်အဲ့ဒီပကသန္တနာစိတ်နဲ့ပြုတဲ့အတွက်ကြောင့်အဲ့ဒီပကသန္တနာစိတ်ကြောင့်သာလျှင်ကိုလှုပ်တဲ့အလုံးဟာဘာဖြစ်သွားတာလဲယုံညံ့သွားတာနော်နှိမ့်ကျသွားတာနောက်တစ်ခါဘောဂတမ္ပတိဘောဂတမ္ပတိအဲ့ဒီလိုကုသိုလ်မျိုးနော်ဘောဂတမ္ပတိဘောဂတမ္ပတိကိုမပေးဘူးလှအဲ့ဒီလိုဘောဂတမ္ပတိဘောဂတမ္ပတိကိုလည်းမပေးနိုင်ပေးလည်းမပေးနိုင်ဘူးတဲ့မပေးနိုင်ဘူးနေမပေးနိုင်ပါရမီဖြစ်ဖို့ဆိုတာအဝေးကြီးကျန်နေတယ်တဲ့နော်ပကသနာစိတ်နဲ့ပြုလို့ရှိရင်တဲ့နော်ပြောမယ်ဆိုရင်တော့ကိုကဘောဂတမ္ပတိတွေကိုတောင်းတပြီးတော့ရင်လူလောက်အကျိုးကြီးမကြီးဘူးပေါ့ခုနဟိနဆိုတော့သူကအနှိမ်ဆုံးပဲအနှိမ်ဆုံးဆိုတော့အကျိုးကတော့ထိုက်တဲ့လောက်တော့ပေးမှာပေါ့သို့တော့ကိုလှူတဲ့လောက်အကျိုးပေးတာဆိုတော့မပေးဘူးဘာလို့လဲကိုနှလုံးသွင်းကမှားခဲ့လို့နော်ကိုနှလုံးသွင်းကမှားခဲ့လို့ကိုစိတ်ထားကမှားခဲ့လို့အဲ့တော့ခုနဘောဂတမ္ပတိကိုဆူတောင်းပြီးတော့လှူမယ်ဆိုရင်နော်အကျိုးကိုလိုလားသောစိတ်ဖြင့်အလူကံပုဂ္ဂိုလ်အယုတ်အမြတ်ရွေးချယ်မှုအကျိုးကြီးသောနိလန်းကိုရွေးချယ်မှုတို့နှင့်ပြုသောကုသိုလ်တဲ့နော်အဲ့တော့အကျိုးကိုလိုလားပြီးတော့လူကြီးကိုအကျိုးကိုကဘောဂတမ္ပတိလိုချင်တယ်ဘောဂတမ္ပတိလိုချင်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဘယ်လိုဖြစ်လာလဲဆိုလို့ရှိရင်အလူကံပုဂ္ဂိုလ်အယုတ်အမြတ်ရွေးချယ်လာတယ်ဟုတ်လားဘယ်ပုံရတာကြည့်တာဘယ်သူ့ကိုလိုက်လို့ရှိရင်စသည်ဖြစ်အဲ့လိုအလူကံပုဂ္ဂိုလ်ကိုရွေးချယ်လာပြီဆိုရင်အဲ့ဒါကိုကျိုးအတွက်လှူလာတာကိုကျိုးအတွက်လှူခြင်းလို့မှန်ခုနကဘယ်ဘုန်းကြီးတို့လှူရင်တော့ဟိုဘာဖြစ်တယ်ပဲညာဖြစ်တာပဲဆိုတာကသူ့အကျိုးအတွက်လှူလာကိုကျိုးအတွက်လှူတာအဓိကကိုကျိုးပြည့်ခြင်းလို့လှူတာအဲ့လိုကုသိုလ်မျိုးကလည်းပဲဒါခုနမစ္စည်းမကုသိုလ်နော်အလယ်လက်တန်းသားလောက်ပဲရှိသေးတာအဲ့တော့ပါရမီကုသိုလ်ဖြစ်သေးလားဆိုတော့မဖြစ်သေးဘူးခုနအရိယာတွေရဲ့အရိယာတွေလှုပ်တဲ့အလုပ်မျိုးကိုပုရုဇဉ်ပုဂ္ဂိုလ်တွေကလုံနိုင်လာပြီဆိုရင်အဲ့ဒီကုသိုလ်ကဘာဖြစ်လာတော့ပဏိတာလည်းဖြစ်ပြီးပါရမီလည်းပဲမြောက်ပြီတဲ့နော်ကိုလုံးမဲ့အမှုကိစ္စဟိုသာလေအလေးကရုပြုပြီးတော့ခုနဒါနဟိုသာလေအလေးကရုပြုပြီးတော့လုပ်တယ်
သီလဥသာနဲ့အလေးကရုပြုပြီးစောက်တည်တယ်ဥမာထားပါတော့သူများအသက်မသက်ဘူးဆိုတာကသူများအသက်မသက်ရင်တော့ငါတော့အသက်ရှိမှာပဲဆိုတာတဲ့ကိုအသက်ရှိမှာဆိုလို့သူများအသက်ကိုမသက်တာအကယ်၍များမဆိုင်မဟုတ်ကဒါသူများအသက်တတ်တာနဲ့အသက်မရှိရှည်တာမရှိတာမဆိုင်မဟုတ်ကဆိုရင်သက်ရှင်တတ်ပါလေအဲ့လိုမဟုတ်ဘဲနဲ့သူများအသက်တတ်တာကဘလို့ဘယ်အကြောင်းနဲ့ပဲကြည့်ကြည့်ဘယ်ဟာပဲကြည့်ကြည့်ဘလို့ပဲကြည့်ကြည့်ဒါကမသိတော့ဘူးတတ်ကိုမတတ်တယ်ဘူးလို့အဲ့လိုရုံကြည်ကြည်နဲ့မတတ်ဖက်ရှောင်ကျင်လိုက်တာဘာလဲဆိုရင်ပဏိဒဖြစ်ပြီးတော့ရင်ပါရမီကုသိုလ်လည်းပဲမြောက်တယ်ဒါဟိနပဏိဒအဲ့တော့ခုနဒီဟာနဲ့ပတ်သက်ပြီးတော့သူတို့ဒီဒါနနဲ့ပတ်သက်ပြီးတော့ရင်ပြောလိုက်တာမြတ်စွာဘုရားကတော့မာသူကရှင်သာရိပုတ္တရာရဲ့ဦးလေးတော်ကြီးကိုတိတိတကရုံးတွေကိုလှူးနေတာကိုတွေ့တော့လာတိုင်းလှူးနေတာတွေ့တော့အဲ့တော့သူ့ရဲ့တပည့်သားအဝကတွေကိုလှူပါဆိုပြီးတော့ရင်ညွှန်လိုက်တာအဲ့လိုတပည့်သားအဝကတွေလှူတာခုနကခုဒီမှာခုဒီဟာနဲ့ပြောလို့ရှိရင်ခုဦးစင်းပြောသွားတာတွေနဲ့ပြောလို့ရှိရင်ဒီခုဒီပုံတိုင်းရတယ်ဗြဟ္မပြည်ရောက်ချင်လို့လှူတာမဟုတ်လားဒါဘာနံပါတ်တီတော့ဘဝတမ္ပတိကိုလှူခြင်းလို့သူကလှူတာအဲ့တော့မင်းဘဝတမ္ပတိကိုလှူခြင်းလို့လှူတာမြန်ကွာဒီပုံသားတွေကိုလှူမနေနဲ့ပုံသားတွေကိုလှူတာထက်အခုဒီတစုံတယောက်မှလောက်ကလေးဒီငါရဲ့တပိသားလာဘကတန်ဃာတွေကိုလှူလိုက်တာပို့ပြီးတော့ရင်ဂျိုးကျေသူကြီးမားပါတယ်ဆိုတော့ဒီဟာကခုနပြောသလိုဆိုရင်ခုနဦးဇင်းတို့ပါရမီကုဆိုတော့ဒါမဖြစ်နိုင်တော့ဘူးနော်ဘာလို့လဲကိုကဘဝတမ္ပတိကိုစူတောင်းပြီးတော့ရင်လှူတာကိုအဲ့တော့ဘောနံပါတ်ကိုစူတောင်းပြီးတော့ရင်ကိုကလှူမယ်ဆိုလို့ရှိရင်ကိုအကျိုးကိုရဲ့ဘောနံပါတ်ဘောကနံပါတ်ကိုလှူမယ်ဆိုရင်ဘယ်ဟာဘိုးပြတဲ့ဘာပဲကြလဲဆိုရင်ခုနအလှူခံပုဂ္ဂိုလ်ရွေးချယ်ပြီးလှူတာကတဘာဝကြတယ်ဘာလို့တဘာဝကြဆိုတော့ဦးဇင်းတို့အလှူခံပုဂ္ဂိုလ်ဘယ်နှယောက်ရှိတော့တစ်ချိန်လေးမလားအဲ့ဒီမှာဘယ်လိုပုဂ္ဂိုလ်ကအလှူခံအမြင့်ဆုံးအကျိုးကိုပြေးနိုင်လဲဆိုတာပါတယ်မလားအဲ့တော့ဖះကိုလှူရင်ဘယ်လိုအကျိုးပေးတယ်ပိစိကဗုဒ္ဓကိုလှူရင်မဟာလာဝကလှူရင်အက္ခလာဝကလှူရင်စသဖြင့်အဲ့လိုတွေပါတော့ဒါကကိုယ့်ရဲ့အကျိုးအတွက်လှူတော့မယ်ကိုယ့်ရဲ့အကျိုးအတွက်သီလဆောက်တည်တော့မယ်ဆိုရင်ဒါလူကံပုဂ္ဂိုလ်ရွေးချယ်တယ်ဆိုတာသဘာဝကြတယ်ပေါ့နော်အဲပါရမီကုသိုလ်ဖြစ်လောက်အောင်လုပ်တော့မယ်ဆိုရင်အဲ့လိုရွေးချယ်နေလို့မရတော့ဘူးနော်အဲ့လိုသူကရွေးချယ်လို့မရတော့ဘဲနဲ့တကယ်ကိုခံယူချက်ကကိုကဘာခံယူချက်တော့ဒီဟာကတကယ်လှုပ်တဲ့လှုပ်ထိုက်တယ်အလုပ်လိုခံယူပြီးတော့ရင်လှုပ်လိုက်တဲ့ဥစ္စာပေါ့နော်နောက်ပြီးတော့ဒါကဟိုတစ်ဖက်မှာလည်းပဲပါရမီကုသိုလ်ပြင်နောက်တဲ့အရွေချက်တစ်ခုကကိုဖျားဖြစ်ဖို့ဆိုရင်လည်းပဲဖျားဖြစ်ဖို့ရွေချက်ရဟန္တာဖြစ်ဖို့ဆိုရင်လည်းပဲရဟန္တာဖြစ်ဖို့ရွေချက်တစ်ခုတည်းကိုဥတည်ပြီးတော့ပေါ့ရဟန္တာဖြစ်ဖို့ဆိုတာကဒီမတရားဖို့တရားတွေကိုမျက်မှောက်ပြဖို့အတွက်ပေါ့နော်အဲ့လိုပြုတဲ့လုပ်တဲ့အခါမှာကိုယ့်ရဲ့အကျိုးကိုကျန်တဲ့ဘောကတမတိဘောကတမတိကိုစွန့်လွတ်ပြီးတော့လုံနိုင်ရင်ဒါပါမီမြောက်တော့တာပေါ့နောက်တခါတော့ခုနတန်ဃာနဲ့ပတ်သက်ပြီးတော့တန်ဃာကအဲ့လိုတန်ဃာရဲ့သဘောကလေသာရိပုတ္တထေရတာဘာဂိနေယဆိုတာတူလို့တူကိုပြောတာဦးလေးတူဟိုကဦးလေးဒါတူဟိုကဦးကြီးယောဇဝတ္တတံဇန္တုအကေပရိစရိဝနေဧကင်္စဘာဝိတ္တနံမုဟုဒ္ဓမပ္ပိပုဇယေတာယေဝပုဇနာတေယောယင်စေဝတ္တတံဟုတံယောဇဝတ္တတံဇန္တုအဂိပရိစရိဝနေဧကင်္စဘာဝိတ္တနံမုဟုဒ္ဓမပ္ပိပုဇယေတာယေဝပုဇနာတေယောယင်စေဝတ္တတံဟုတံဆိုကြည့်ပါဦးယောဇဝတ္တတံဇန္တုအဂေပရိစရိဝနေဧကိသဘာဝိတ္တနံမုဟုဒ္ဓမပ္ပိပုဇယေတာယေဝပုဇ္ဇနာတေယောယေစေဝတ္တတံဟုတံ တံ ယောဇဝတ္တတံဇန္တုအဂေပရိစရိဝနေဧကိသဘာဝိတ္တနံမုဟုဒ္ဓမပ္ပိပုဇယေတာယေဝပုဇ္ဇနာတေယောယေစေဝတ္တတံဟုတံ တံ ယောဇဝတ္တတံဇန္တုအဂေပရိစရိဝနေဧကိသဘာဝိတ္တနံမုဟုဒ္ဓမပ္ပိပုဇယေတာယေဝပုဇ္ဇနာတေယောယေစေဝတ္တတံဟုတံ တံ
ဒါလည်းပဲဒီတိုင်းပဲเนาะသူဟိုရှင်သာရိပုတ္တရာမထေရဘာလို့တူတော်မူလားသူကဘာကိုလှုပ်ကြွေးနေလဲဆိုရင်မိကိုလှုပ်ကြွေးပြီးရင်နေတာအဲ့တော့လာတိုင်းမိကိုလှုပ်ကြွေးပြီးရင်နေတာဘာကိုတောင်းတပြီးရင်လဲဆိုရင်သူကလည်းပဲထို့တူပဲဗြဟ္မလောကဗြဟ္မပြည်ရောက်ဖို့အတွက်အဲ့တော့ဗြဟ္မပြည်ရောက်ဖို့ဆိုတာကဟိုဦးဇင်းတို့ဒီဗြဟ္မဏဝါဒကသူတို့ကဗြဟ္မာကြီးတွေကနေပြီးဖန်ဆင်းနေဆိုပြီးတော့သူတို့ကဗြဟ္မဏဝါဒဟုတ်နော်အဲ့တော့သူတို့ကဗြဟ္မပြည်ရောက်ဖို့ဒါဦးဇင်းတို့ဘုရားဘာသာဆိုတော့ဒါနိဗ္ဗာန်သဘောမျိုးပေါ့သူတို့ရဲ့ရွေချက်ကဗြဟ္မပြည်ရောက်ဖို့အဲ့တော့ဗြဟ္မပြည်ရောက်ဖို့ဆိုတဲ့အခါကျတော့ဒါကိုလည်းပဲခုနမြတ်စွာဘုရားထိုင်ရောက်ပြီးမြတ်စွာဘုရားကဗြဟ္မပြည်မှာဒီလိုတော့မိကိုလှုပ်ကြွေးမနေပါနဲ့နော်ဒီဗြဟ္မပြည်ရောက်ဖို့ဆိုရင်တော့ဆိုပြီးရင်ဇမနတဝတ္တတတမိဧဝံအကေပရိသရတဝအကပါစရိယမမနာဝကတတံခဏတခဏမတ္တံပူဇံပိနဘာဝုဏတိတိဝတ္တအနုတန်နေကတိတောဓမ္မံဒေသံတော်ဣမံကာရမဟာအဲ့တော့မြတ်စွာဘုရားသူ့ရဲ့တပိသားတာဝကတွေကိုခဏလေးဖြစ်ဖြစ်ပူဇော်လိုက်တာကဓမ္မပြည်ကိုရောက်စေနိုင်တယ်ခုနမိကိုလှုပ်ကျွေးနေတာဟာဓမ္မပြည်ကိုရောက်စေနိုင်တဲ့အကျင့်မဟုတ်ဘူးဆိုပြီးရင်ဒီကာယကိုမိတ်လိုက်တာပဲနောက်တဲ့တကာယဒါသာရိပုတ္တထေရသဟာယကပြမနာဝိတုဟာရကငယ်ချင်းပေါ့မိတ်ဆွေပေါ့သဟာယလာတယ်သူငယ်ချင်းကယံကိဉ္စီရိဋ္ဌံဝဟုတံဝလောကေယံကိဉ္စီရိဋ္ဌံဝဟုတံဝလောကေတံဝိစရံယစေထပုံညပခောတံဝိစရံယစေထပုံညပခောသဗ္ဗံပိတနာစတုဘာဂမေတိသဗ္ဗံပိတနာစတုဘာဂမေတိအဘိဝါဒနာဩစုကတိတုသေယောအဘိဝါဒနာဩစုကတိတုသေယောယံကိဉ္စီရိဋ္ဌံဝဟုတံဝလောကေယံကိဉ္စီရိဋ္ဌံဝဟုတံဝလောကေတံဝိစရံယစေရပုံညပခောတံဝိစရံယစေရပုံညပခောသဗ္ဗံပိတနာစတုဘာဂမေတိသဗ္ဗံပိတနာစတုဘာဂမေတိအဘိဝါဒနာဩစုကတိတုသေယောအဘိဝါဒနာဩစုကတိတုသေယောယံကိဉ္စီရိဋ္ဌံဝဟုတံဝလောကေယံကိဉ္စီရိဋ္ဌံဝဟုတံဝလောကေတံဝိစရံယစေရပုံညပခောတံဝိစရံယစေထပုံညပခောသဗ္ဗံပိတနာစတုဘာဂမေတိသဗ္ဗံပိတနာစတုဘာဂမေတိအဘိဝါဒနာဩစုကတိတုသေယောအဘိဝါဒနာဩစုကတိတုသေယောယံကိဉ္စီရိဋ္ဌံဝဟုတံဝလောကေတံဝိစရံယစေထပုံညပခောသဗ္ဗံပိတနာစတုဘာဂမေတိအဘိဝါဒနာဩစုကတိတုသေယောအဲ့တော့လောကမှာလှူဒန်းနေကြတယ်အလှူမျိုးမျိုးတော့မရှိဘူးလားရှိပါတယ်အဲ့တော့ဟိုဘုရားဘာသာဟုတ်တဲ့လူရောမဟုတ်တဲ့လူတွေရောလှူနေကြတာအများကြီးပဲပေါ့နော်အဲ့လိုလှူနေကြတဲ့အလှူမျိုးမျိုးတွေထဲမှာတဲ့နော်အရိယာတွေကိုပုဂ္ဂိုလ်ဘယ်လောက်ကြီးပဲအဲ့လိုလှူအရိယာတွေပုဂ္ဂိုလ်တွေကိုအရိယာပုဂ္ဂိုလ်တွေကိုလှူတဲ့အလှူရဲ့လေးပုံပုံတစ်ပုံတော့မှအဲ့ဒီဟိုဦးဇင်းတို့လူရိုးလူစီလှူနေတဲ့အလှူတွေဟာအရိယာပုဂ္ဂိုလ်တွေကိုလှူတဲ့အလူရဲ့အကျိုးရဲ့လေးပုံပုံတစ်ပုံတော့မြည်လားဆိုတော့မမိပါဘူးတဲ့နော်အဲ့နံပါတ်လက်ပြီးတော့ဘာလို့အကြောင်းပြုပြီးတော့ဖြစ်တဲ့ဆက်ဆက်လိုင်းနေပါတော့အဲ့ဒါချုံးလိုက်အခုဖတ်ခိုင်းတယ်ဘိုးကနားတော်မစောက်ပြောတော့အခုနောက်အခုဖတ်ခိုင်းတော့ဖတ်လာခဲ့ဟိုအမေရိကန်ဖြစ်သွားဘယ်တော့ဖိုင်တိုင်းအခုနားလေးပဲလေနာဟိုသူတို့အမမီတူတော့လည်းပဲမီးကိုလှုပ်ကျွေးနေတာတွေ့တော့မာရှင်သာရိပုတ္တရာမေးတာဘာလုပ်နေတာလဲဆိုတော့မီးကိုလှုပ်ကျွေးနေတာဘာကိုတောင်းတပြီးလှုပ်နေလဲဗမာပြည်တောင်းတာလာပါကွာမင်းဗမာပြည်မင်းပုံသားတွေကဗမာပြည်ယောက်ျောင်းအချင်းကိုတကယ်လည်းသိတာမဟုတ်လားငါတို့ဖះမှသိရဆိုဖះရှိခေါ်သွားတော့ငါမဖះနေပြီးတော့ဗမာပြည်ယောက်ျောင်းအချင်းနောက်ဆုံးတန်ဃာကိုညွှန်တာပေါ့တန်ဃာကိုညွှန်ပြီးရင်လူတန်းခိုင်းတာတန်ဃာကိုဘာလို့ခိုင်းတာတော့ပူဇော်ခိုင်းတာ
အဲ့လိုဒီမှာသဟာယကဝိထုမှာလည်းပဲထို့တူပဲရှင်သာရိပုတ္တရာကသူ့ရဲ့ပြောမယ်ဆိုရင်တော့ဒါမိတ်ဆွေကောင်းပေါ့နော်ရှင်သာရိပုတ္တရာမထေရကြီးကသူ့ဦးလေးကိုလည်းပဲဘုရားထံကိုခေါ်သွားတယ်သူ့တူကိုလည်းပဲခေါ်သွားသူ့တငယ်ချင်းကိုလည်းပဲဘုရားနဲ့ဘုရားနဲ့ဘာလုပ်သွားတွေ့ပြရတယ်ပေါ့အဲ့လိုတွေ့ပြီးရင်တော့တွေ့ပြီးတဲ့အခါကျတော့သူတို့လည်းပဲဘုရားရဲ့နေရာကိုနာရဘုရားနဲ့တွေ့ပြီးတော့ရင်နောက်ဆုံးဘုရားနဲ့တွေ့ရခြင်းအတွက်အကျိုးကျေးဇူးကတော့နမဒိဋ္ဌိအမြင်မှန်ကြီးရတာပေါ့ဒီမတိုင်ခင်ကသူတို့လုပ်နေတဲ့လုပ်တွေကလူနေတာတော့မှန်တယ်သူတို့မိစ္ဆာဒိဋ္ဌိတွေလေမိစ္ဆာဒိဋ္ဌိတွေပေါ့ဒိဋ္ဌိတက္ကရုံကြီးတွေဒိဋ္ဌိတက္ကရုံကြီးတွေသူတို့ကုသိုလ်သူတို့ယူဆနဲ့သူတို့တော့ကုသိုလ်ကောင်းမှုလုပ်နေတာပဲလုပ်နေတာရှင်သာရိပုတ္တရာတွေ့တဲ့ခါကျတော့မှန်တော့ရှင်သာရိပုတ္တရာကိုယ်တော်မြတ်ကြီးသူကိုယ်တိုင်လည်းပဲပြောမယ်ဆိုရင်တော့ရကြကြပါသို့တော့တငယ်ချင်းဆိုတဲ့အသည့်ကလေးစားမှုနဲ့တူကြီးဆိုတဲ့လေးစားမှုဦးလေးနဲ့တူနဲ့လေးစားမှုနဲ့မြတ်စွာဘုရားကိုလေးစားတဲ့လေးစားမှုမျိုးကြမတူဘူးလေနော်အဲ့ဒါနောက်ဆုံးသူကဒီယမနာယောက်ျားအချင်းကိုမင်းတို့ပုံသားတွေကသိရလားမဟုတ်ဘူးနဲ့ကွာလားတို့ဖះမှာသိတာဆိုပြီးတော့ဖះနဲ့တွေ့ပြီးတော့ရင်ဖះကသူတို့တောင်းတတဲ့ဒီမြမပြည်ယောက်ျားအချင်းဆိုပြီးတော့ရင်နောက်ဆုံးတန်ဃာဝီညွှန်ပြီးတော့ရင်အရိယတန်ဃာကိုညွှန်ပြီးတော့အရိယတန်ဃာကိုလူဖို့အရိယတန်ဃာကိုပူဇော်ဖို့ဒါတွေကိုမြတ်စွာဘုရားဟောသွားတာသူ့ရဲ့ဝိထုအချင်းလေးရတော့ဒါပဲဟုတ်လားမပြောပါဘူးပြောရတယ်နော်ဆိုလိုက်ပြီးတော့အဲ့ကာရံသုံးပါလားမာနီမာတိမာတိမာတိရဟတေနယောယစေတတတံဓမ္မံဧကိစ္စဘာဝိတတာနံမူဟောတမပိစုစေယေတာယေဝပုဇာတေယောယေစေဝတတံဟုတံနိတယပတ်တော်လာတိုင်းလောကီသားဖြစ်တော်လူပေါင်းတို့ကိုဝေဝထောင်ကုန်ခံ၍ပြေလူပူဇော်ခြင်းထက်ဝိပဿနာဖြင့်စိတ်ကိုပွားပြီးသောအရိယာပုဂ္ဂိုလ်တစ်ပါးကိုတခဏမြပေးလူပူဇော်ခြင်းသည်သာ၍မြတ်၏Though month after month for 100 years, one should offer sacrifice by the thousands. Yet if only for a moment, one should worship those of prophetic minds, that honor is indeed better than a century of sacrifice. နှစ်ပေါင်း100ပတ်လုံးလာတိုင်းဝေထောင်ကိုစွန့်လွတ်သဖြင့်လောကီလူများအားပေးလူပူဇော်ခြင်းနှင့်ဝိပဿနာဉာဏ်ဖြင့်စိတ်ကိုပွားများပြီးသောအရိယာပုဂ္ဂိုလ်တူအားခဏခေတ္တသွန်ကလေးတွေဆိုဝိဉာဏ်လေးတစ်ပိုင်းများပေးလူပူဇော်ခြင်းတို့တွင်အရိယာပုဂ္ဂိုလ်တူအားခဏများပေးလူပူဇော်ခြင်းကသာမြင့်မြတ်ပါပေ၏သာမန်လူသားနှစ်ပေါင်း100ပတ်လုံးပေးလူပူဇော်ခြင်းကမြင့်မြတ်လာပြီနှစ်ပေါင်း100လာတိုင်းသာလျှင်သာမန်အားဝေသားထောင်တန်ပစ္စည်းမှုကိုထက်သန်စေစိတ်ပူဇော်ခြင်းဖြင့်မကင်းတတိဖြစ်ပြတည်၍ဝိပဿနာဘာဝနာဉာဏ်ရည်ရတာပါဝိရိယကိုကြာကာလခဏဝိပူဇော်ခြင်းသာမြတ်ပါ၏တနည်းရာလာတိုင်းဒိဋ္ဌိတရဏောတို့အားဝေဒတောင်ကုန်ခံ၍ယေပူဇော်ရာ၏ဝိပဿနာရှုမှတ်ပွားများပြီးသောအရိယာပုဂ္ဂိုလ်တူအားရေတကားများပူဇော်ရာ၏ယင်းနှမျိုးတို့တွင်တက္ကသိုလ်တို့အားနှစ်တရာပတ်လုံးပူဇော်ခြင်းထက်ဝိပဿနာရှုပွားပြီးသောအရိယာပုဂ္ဂိုလ်တူအားတက္ကနာများပူဇော်ခြင်းသည်သာမြတ်ပေ၏Though month after month for over 100 years, one should also sacrifice thousands. Yet, if only for a single moment, one should do reverence to the noble one who has perfected himself. Such reverence is better than a century of sacrifice. Month after month for 100 years, one may make offerings to ordinary people to the value of 1,000 kahapanas. Yes, if only for a moment one pays homage to a bhikkhu who has